We miss her too. ရှင်စီတီမှာကြံအားသောမှုအထက်ဝယ်ယူပြီးပရီမီယံမမကတ်တွေကိုရယူလိုက်ပမင်္ဂလာပါရှင့် Jet ကနေပြန်လဲကြိုဆိုလိုက်ပါတယ် Jet ပရိသတ်ကြီးအတွက်အခုဒီချိန်လေးကနေကျွန်မတင်ဆက်ပေးသွားမယ့်အကြောင်းအရာတစ်ခုကတော့တရိတ်ဆန်တွေရဲ့ဇလန်းလေးတွေရဲ့အကြောင်းဖြစ်ပါတယ်ပရိသတ်ကြီးရင်နှစ်ပေါင်းများစွာကြာအောင်တရိတ်ဆန်တွေနဲ့လူတွေဟာအတူတကွနေထိုင်ကြပါတယ်ကျွန်မအခုပြောပြချင်တာကတော့တရိတ်ဆန်ရိုင်းနေအကြောင်းကိုပြောပြချင်တာမဟုတ်ပါဘူးရှင့်ကိုမွေးထားတဲ့အိမ်မွေးတရိတ်ဆန်တွေဟာပိုင်ရှင်တွေအတွက်ကတော့သာသမီတွေလိုပါပဲပိုင်ရှင်တွေဟာသူတို့ကိုအသက်ရှင်အောင်ကူညီကြတယ်။စေတနာနဲ့ကျင်နာမှုတွေ၊ကျန်းမာရေးအတွက်ယူဆိုင်မှုတွေပေးကြတယ်။ဒါပေမဲ့တစ်ခါတလေမှာတော့တရိတ်ဆန်တွေဟာလူတွေရဲ့ဆုံးဖြတ်ခြင်းကိုခံရပါတယ်။ဒုက္ခတွေရောက်ကြတယ်။သူတို့တွေဟာဝမ်းထဲပူဆွေးမှုတွေကနေမလွတ်မြောက်နိုင်ရှာပါဘူး။အဲဒီချိန်တွေမှာဆိုရင်သူတို့တွေဟာလူသားတွေရဲ့အကူအညီကိုပုံမှန်အချိန်တွေထက်ပိုပြီးတော့လိုအပ်ကြပါတယ်။အခုကျမပြောနေတာကတော့ဒီနေ့တင်ပြပေးမယ့်အကြောင်းအရာပဲဖြစ်ပါတယ်။အရန်ကိုကြေကွဲရတော့မယ့်အချိန်မှာဒါပေမဲ့စိတ်မပူပါနဲ့ပရိသတ်ကြီးအဆုံးသက်လေးတွေမှာတော့ပျော်ရွှင်မွေရာစက်သိန်းလေးတွေရှိနေတတ်ပါတယ်။ကဲကျမတို့အစင်သစ်ဖြစ်ပြီဆိုရင်တော့ဗီဒီယိုလေးကိုစလိုက်ကြရအောင်။ Paris ကတိုက်ခန်းငယ်လေးမှာနေထိုင်တဲ့ Britain Director ရဲ့အခန်းဟာလင်းဝင်လေထွက်ကတော့တိတ်တော်မကောင်းရှာပါဘူး။အောက်တိုးတိုးအနံ့နေထွက်နေတယ်။ကောင်းကောင်းတော့အိတ်လို့မပြောနိုင်ဘူး။ဒါကြောင့်မလို့သူဟာသူရဲ့နောက်ဖွေးမိဖို့ကြောင့်ကဗရင်ပေါက်ကိုအမြဲဖွင့်အိတ်လေးရှိပါတယ်။အိမ်ရဲ့အနံ့အသက်ကောင်းအောင်လို့ပေါ့။အိမ်နောက်ပိုင်းမှာသူ့ရဲ့ဘဝတစ်စစ်ချိုးပြောင်းလဲလာပါတော့တယ်။ဒီနေ့မှာတော့သူဟာသူ့ရဲ့အခန်းထဲဝင်လိုက်ပါတယ်။အဲဒီမှာပျောက်နေတဲ့ချွေးတုပ်ဘဝကိုအခန်းရဲ့ချောင်းချိုးချောင်းကြားတွေဂရင်အောက်တွေမှာရှာတယ်။ချွေးတုပ်ဘဝတွေးမယ်စားချောင်းမာကြီးနဲ့သူ့သားပေါက်လေးကောင်ကိုမမျော်လင့်ပဲတွေးခဲ့ရပါတယ်။ချောင်းမာကြီးဟာသားပေါက်ဖို့နေရာရှာရင်းကမှသူ့ရဲ့အခန်းထဲကိုရောက်လာတာဖြစ်ပါတယ်။သူဟာအစမှာတော့ကြောင်တွေကိုတွေးလိုက်တဲ့အချိန်မှာနားမလည်နိုင်အောင်ဖြစ်သွားတယ်။သူဟာကြောင်တွေကိုဘာလုပ်ရမလဲဆိုတာအွန်လိုင်းမှာရှာတယ်။ follower တွေကိုမေးတယ်။အစပိုင်းမှာကြောက်လန့်ခဲ့ပေမဲ့လည်းသူဖခင်ဘဝရောက်တဲ့ချိန်နောက်ပိုင်းမှာတော့အဲ့ဒီအခြေအနေကိုနားလည်လာပါတော့တယ်။သူဟာမကောင်းတဲ့အပြုအမူတွေဝါသနာတွေကိုဆွန့်လွတ်ပြီးတော့ကြောင်ပေါက်လေးတွေကိုစောင့်ရှောက်ရတာကိုသူဟာနှစ်သက်လာတယ်။ Twitter မှာနေ့တိုင်း post တွေတင်တယ်အရက်တွေဝဲတောက်မဲ့အစားကြောင်စာတွေဝဲတယ်။သူဟာသူ့ရဲ့လူနေမှုအဆင့်အတန်းကိုနှိမ်ကျစေတဲ့စိတ်ကြယောဂါတွေ၊စိုးရိမ်ပူပန်မှုတွေကိုအချိန်တော်တော်ကြာခံစားလာခဲ့ရသူဖြစ်တယ်လို့ follower တွေကိုပြောပြခဲ့ပါတယ်။ဒါပေမဲ့ကြောင်လေးတွေသူ့ဘဝထဲရောက်ရှိလာတဲ့အချိန်မှာတော့သူ့ဘဝကိုသူကပြန်လည်ပြီးပျော်ရွှင်လာပါတော့တယ်။သူ့ရဲ့ page မှာရေးထားတာကတော့ကြောင်တွေဟာသူ့ကိုပြုံးပျော်စေခဲ့တယ်။ဖျားသခင်ဟာသူ့စီကမကောင်းဆိုးရွားကိုဖယ်ရှားပြီးကြောင်လေးတွေအဖြစ်ဖန်တီးပေးခဲ့တာဖြစ်ပါတယ်စိတ်တီးကိုက်လွယ်တဲ့သူတွေဟာ hearty.tay ဆိုတဲ့ဇာတ်ကားကိုကြည့်ပြီးတော့ဝမ်းနေကြတယ်အဲ့ဒီဇာတ်လမ်းမှာခွေးလေးနဲ့သူ့သခင်အပေါ်ချစ်တဲ့ချစ်ခင်မှုတွေနဲ့တစ္ဆာရှိမှုကိုတွေးမြင်နိုင်မှာဖြစ်ပါတယ်အဲ့လိုဇာတ်လမ်းစင်တူလေးတွေလည်းအများကြီးရှိပါတယ်ဒါပေမဲ့တချို့အချက်လေးတွေမှာတော့မမျော်လင့်ထားတာလေးတွေလည်းဖြစ်ခဲ့ပါတယ်လွန်ခဲ့တဲ့နှစ်အနည်းငယ်ကဆိုရင်အင်တာနက်မှာပုံလေးတစ်ပုံပြန့်သွားတယ်။အဲ့ဒီပုံမှာကတော့ခွေးလေးတစ်ကောင်ကအုတ်ကူဘေးနားမှာကျဉ်တူးနေတဲ့ပုံဖြစ်ပါတယ်။သူဟာအဲ့ဒီနေရာမှာနေရောညရောနေခဲ့တယ်။လူတွေဟာအဲ့ဒီခွေးလေးကိုလူသိများတဲ့ Harchi ဇာကားတဲ့က Harchi ကိုခွေးလေးနဲ့နှိုင်းရှင်ဖော်ပြခဲ့ပါတယ်။အဲ့ဒီခွေးလေးဟာသူ့တခင်ကိုလွမ်းဆွတ်တဲ့အနေနဲ့အဲ့ဒီမှာနေနေတာဖြစ်ပါတယ်။ဒါပေမဲ့တကယ့်အကြောင်းအရာကိုပရိသတ်ကြီးတို့သိမယ်ဆိုရင်တော့အံ့ဩသွားမှာဖြစ်ပါတယ်။တကယ်ကတော့ထင်တာနဲ့ကွဲပြားနေပါတယ်။သူဟာတည်ဆုံးသွားတဲ့တငယ်ချင်းစီလာတာတော့မှန်ပါတယ်။ဒါပေမဲ့ကျင်းတူတာကတော့
တခြားရည်ရွယ်ချက်နဲ့ဖြစ်ပါတယ်။သူဟာကျင်းတူးပြီးတော့သူ့ရဲ့သားပေါက်လေးတွေကိုကာကွယ်နေတာဖြစ်ပါတယ်။အရာကိုဒေသခံတွေကတွေးရှိသွားတယ်။ခွေးပိုင်ရှင်ဖြစ်တဲ့ Vasna ကတော့အဲ့ဒီခွေးနဲ့သူ့သားပေါက်တွေကိုစောင့်ရှောက်မယ်လို့ဆုံးဖြတ်ချက်ချခဲ့တယ်။အဲ့ဒီပိုင်ရှင်ဟာခွေးလေးတွေကိုအစာကျွေးတယ်၊ကုသတယ်၊ကောင်းမွန်စွာစောင့်ရှောက်တယ်။ဒါကြောင့်ခွေးလေးတွေဟာနောက်ဆုံးအချိန်ထိကောင်းမွန်စွာနေထိုင်သွားနိုင်ခဲ့ပါတယ်။တချို့တွေကတော့တိရစ္ဆာန်တွေမှာလူတွေလိုမျိုးအသိဉာဏ်မရှိကြဘူး။ဒါကြောင့်မလို့လူတွေလိုမျိုးခံစားချက်မရှိဘူးလို့ထင်ကြတယ်။ဒါပေမဲ့ပိုင်ရှင်တွေကတော့ဒီလိုပြောဆိုချက်တွေကိုဘယ်တော့မှလက်မခံကြပါဘူးရှင့်။ဒီမှာတော့နွားတစ်ကောင်နဲ့လမ်းဘေးခွေးလေးခွေးလင်းတစ်ကောင်ကိုတွေ့မြင်ရမှာဖြစ်ပါတယ်ရှင့်။အရောင်အသွေးအဖြစ်ကတော့အနီရောင်နေပါပဲအဲ့ဒါပြင်လဲမပူကြပါဘူးသူတို့ငငယ်လေးကလေးကခွေးရူခီလေးကနွားလေးပေးမှအိတ်တယ်အတူတူစားတယ်ရူခီလေးဟာနွားလေးကိုသူ့အမေလိုတောင်ထင်နေတယ်ဘာလို့လဲဆိုတော့သူ့အမေဟာသူငယ်စဉ်တုန်းကတည်သွားတာဖြစ်ပါတယ်ဒါကြောင့်မလို့သူကအထီးကျန်ခဲ့တယ်သူနဲ့အမျိုးအစားမတူတဲ့တိရစ္ဆာန်ကိုတောင်သူကအမေလို့သတ်မှတ်ထားတယ်ပိုင်ရှင်ဟာသူတို့နှစ်ယောက်ရဲ့ခိုင်မာတဲ့တယောစဉ်ကိုသိတယ်။ဒါပေမဲ့သူ့ရဲ့ငွေကြေးအခက်ခဲကြောင့်မလို့သူကနွားလေးကိုရောင်းလိုက်ရတယ်။ဒီမြင်ကွင်းကိုတော့စကားနဲ့တောင်ဖော်ပြဖို့ခက်ခဲပါတယ်။မင်းနဲ့အနေငယ်ကြတော့ရူခီလေးဟာသူ့ရဲ့မွေးစားအမေကိုရှာဖို့လမ်းမပေါ်ပြေးထွက်သွားပါတယ်။နောက်ဆုံးမှာတော့သူဟာရှာတွေ့ခဲ့ပါတယ်။သူဟာခုံနဲ့ဝမ်းတာတယ်။ဒါပေမဲ့သူ့ရဲ့အပျော်ဟာတိတ်မကြလိုက်ပါဘူး။သူ့ပိုင်ရှင်ကသူ့ကိုရှာခင်းနဲ့ပြန်ခေါ်သွားပါတော့တယ်။အရင်နေ့ကစပြီးတော့သူဟာမစားမတောက်ပဲတခုခုကိုငေးကြည့်နေပါတယ်။ဒါကြောင့်မလို့ပိုင်ရှင်ဟာဒီအဖြစ်အပျက်ကိုမကြည့်ရနိုင်မဲငွေကြီးအခက်ခဲရှိတဲ့ဂျားကနေပဲနွားလေးကိုပြန်ခေါ်လာပါတယ်။ဒရိစန်ဆရာဝန်ရဲ့အကြံပေးချက်အရနွားအမွေးကိုခွေးအသစ်ရဲ့အပေါ်ကိုတင်ပြီးတော့ရင်းနှီးမှုရအောင်လုပ်ခဲ့ပါတယ်။ဒါကအလုပ်ဖြစ်ခဲ့ပါတယ်ပရိသတ်တို့ရဲ့နောက်တစ်ခုကတော့ပလတ်စတစ်တွေဟာသဘာဝပတ်ဝန်းကျင်ကိုပျက်စီးစေတယ်ဆိုတာပရိသတ်ကြီးတို့သိပြီးသားဖြစ်မယ်ထင်ပါတယ်ရှင့်။ပင်လယ်နေတိရစ္ဆာန်တွေဖြစ်တဲ့ရေလိမ့်နဲ့တခြားသတ္တဝါတွေဟာဒီညဉ့်ဉန်းမှုတွေကိုခံစားနေကြရပါတယ်။ဒီပြဿနာတွေအတွက်လည်းဖြေရှင်းချက်တွေကလိုအပ်နေပါတယ်။နောက်ထပ် plastic ရဲ့ problem ကတော့ငါးဖန်းပိုက်တွေပဲဖြစ်ပါတယ်။လူတွေဟာငါးဖန်းပိုက်တွေကိုရေထဲကိုပဲအလွယ်တကူစွန့်ပစ်ကြတယ်။ဒီပြဿနာကိုပညာရှင်တွေဖြေရှင်းခဲ့တာကတော့1980ခုနှစ်ကတည်းကဖြစ်ပါတယ်။ဒါပေမဲ့လည်း pollution တွေကတော့တိုးပွားနေတုန်းပဲဖြစ်ပါတယ်။ pollution တွေရဲ့90ရာခိုင်နှုန်းကစွန့်ပစ်ပိုက်တွေကနေဖြစ်နေတာဖြစ်ပါတယ်။ပင်လယ်နေတိရစ္ဆာန်တွေဖြစ်တဲ့ဝေလာငါးတွေပင်လယ်ဖြန်တွေဟာစွန့်ပစ်ပိုက်တွေနဲ့ပဲညှိပြီးတော့တေကုန်တာပါစွန့်ပစ်ပိုက်တွေကို ghost net လို့တောင်ခေါ်ကြပါတယ်ဘာဖြစ်လို့လဲဆိုတော့သူတို့တွေဟာစွန့်ပစ်ပြီးတာတောင်မှကြီးလိုက်ပါအောင်ပြိတ္တကြီးဒီလူတွေကဒုက္ခရောက်နေတဲ့ပင်လယ်ဖြန်တွေကိုကယ်တင်မှုအတွက်လုံအားပေးနေကြတာပါအဲ့လူတွေအတွက်စိတ်ရှည်မှုတွေနဲ့ကျွမ်းကျင်မှုတွေလိုအပ်လာပါတယ်အစာပိုင်းမှာတော့ဒါဟာတိရစ္ဆာန်တွေကိုခြောက်လန့်စေတယ်။ဒီလိုလုပ်ရတာကလည်းသူတို့အတွက်ပဲဖြစ်ပါတယ်။ကံမကောင်းတာကတော့တိရစ္ဆာန်တွေဟာမသေးခင်မှာရေပေါ်ဘလုံးမှမတက်လာကြတာပဲဖြစ်ပါတယ်။ဒါကြောင့်တခြားဖြေရှင်းချက်တွေလိုအပ်ပါတယ်။ဥပမာတိရစ္ဆာန်တွေကိုငါးဖန်းပိုက်တွေကနေကာကွယ်ဖို့အတွက်နည်းပညာအသစ်တွေကိုမိတ်ဆက်တာတွေရှိလာပါတယ်။လွန်ခဲ့တဲ့နှစ်အနည်းငယ်တုန်းကဆိုရင်အင်ဂျင်နီယာတွေဟာပျက်စီးလွယ်တဲ့ငါးဖန်းပိုက်တွေကိုတီထွင်လို့ရတယ်။အဲဒါကြောင့်မလို့ပဲထောင်ပေါင်းများစွာသောရေနေတိရစ္ဆာန်တွေကိုကယ်တင်ခဲ့တယ်။အခုအချိန်ထိတော့အဲ့ဒီပျက်စီးတွေဟာအသုံးမတွင်ကျဲခဲ့ပါဘူး။မကြခင်လူတွေသုံးလာမယ်လို့တော့မျှော်လင့်ရပါတယ်ပရိသတ်ကြီးရဲ့။အဖွားအိမ်မှာထမင်းစားရင်မထနိုင်တဲ့အထိအဝါစားလို့ရတယ်ဆိုတာကလေးတိုင်းသိကြပါတယ်။အခုဟာကတော့ဒီနေ့အတွက်နောက်ဆုံးဇာလန်းလေးတစ်ပုဒ်ဖြစ်ပါတယ်။ဒီခွေးလေးကတော့သူ့ပိုင်ရှင်စီမှာပျက်ပျော်ရွှင်ရွှင်နဲ့နှစ်ပေါင်းများစွာနေထိုင်ခဲ့ပါတယ်။ပိုင်ရှင်ကတော့သဘောကောင်းတဲ့တောင်ကိုရီးယားကအဖွားအိုပဲဖြစ်ပါတယ်ရှင့်။သူဟာခွေးကိုသူစားတဲ့အစားအစာတွေကိုတောင်ကျွေးပါတယ်။သူဟာဘယ်တော့မှခွေးစာဝယ်ဖို့မစဉ်းစားခဲ့ပါဘူး။ဒီလိုနဲ့ပဲတနေ့မှာတော့ဂျင
ြေကွဲเสียဖြစ်ရတခုဖြစ်လာခဲ့တာပါ။အဲ့ဒါကတော့စိတ်မကောင်းစွာနဲ့ပဲအဲ့ဒီအဖွာတေဆုံးခဲ့ခြင်းဖြစ်ပါတယ်။ဒါကြောင့်ခွေးလေးဟာအယံဝမ်းနေခဲ့ပါတယ်။အံ့ဩစရာကောင်းတာတခုကတော့ခွေးဟာတခြားအစားအစာတွေကိုဘယ်တော့မှမစားခဲ့ပါဘူး။သူ့ပိုင်ရှင်ကျွေးတဲ့အစားအစာတွေကိုပဲစားခဲ့တယ်။ဒါကြောင့်မလို့မကြခင်မှာကိုယ်အလေးချိန်24ကီလိုဂရမ်ရောက်ခဲ့ပါတယ်။ဟုတ်တာပေါ့။စိတ်ပီစီးမှုကလည်းဒီလိုဖြစ်နေတဲ့အကြောင်းတစ်ခုပါပဲ။ဘာလို့လဲဆိုတော့အဲ့ဒီခွေးဟာသူ့ပိုင်ရှင်ပြန်လာတာစောင့်နေတယ်လို့တောင်ထင်ရပါတယ်။သူ့ရဲ့အမီးကိုလည်းအမဲလိုလိုခါရမ်းနေတတ်တယ်။သူ့သခင်ရဲ့ဆောင်းအဟောင်းပေါ်မှာလည်းအမဲတန်းထိုင်နေတတ်ပါတယ်။ပြီးတော့သူ့သခင်အမဲသွားလေးရှိတဲ့ကုံစုံဆိုင်ကိုလည်းသွားတယ်။ခွေးဟာတနေ့နေ့မှာအဲ့ဒီဆိုင်မှာပြန်တွေ့မယ်လို့မျှော်လင့်နေလို့ပဲဖြစ်ပါတယ်။သူဟာတခင်ကိုတတိယတန်းတရင်းနဲ့ပဲသူ့ရဲ့ဝမ်းနည်းမှုတွေကိုမျိုးသိခဲ့ရတာဖြစ်ပါတယ်။အဲ့လိုနဲ့ပဲသူ့ရဲ့အဝလွန်နှုံးဟာလည်းကျမ်းမာရေးကိုတောင်အနည်းငယ်ပေးလာပါတယ်။ဒါကြောင့်ပိုင်ရှင်အသက်ဟာတရိတ်ဆန်ဆရာဝန်နဲ့ဆွေးနွေးခဲ့ပါတယ်။ဆရာဝန်ကောက်ချက်ချလိုက်တာကတော့အဲ့ဒီခွေးမှာငငယ်ကလေးကမကောင်းတဲ့စားသောက်မှုပုံစံရှိခဲ့တယ်ဆိုတာကိုသိလိုက်ရပါတယ်။ဒါကြောင့်ပဲသူ့ရဲ့ပိုင်ရှင်အသက်ကစားသောက်မှုပုံစံပြောင်းပေးခဲ့ပါတယ်။နောက်တော့လေးချင်ငန်း special fitness app တွေသုံးပြီးတော့လေးချင်ပေးခဲ့တယ်။ဒီလိုနဲ့ပဲခွေးလေးကပြန်ကျန်းမာလာခဲ့ပါတယ်။ဟုတ်ကဲ့ပရိသတ်များရှင်။ဒါကတော့လူတွေနဲ့တိရစ္ဆာန်လေးတွေကြားကချစ်ချင်းမြတ်တာအကြောင်းအရာတွေကိုကျွန်မကတင်ဆက်ပေးသွားတာပဲဖြစ်ပါတယ်။ပရိသတ်ကြီးအနေနဲ့လည်းကိုမွေးထားတဲ့ဖက်ကလေးတွေကိုဘယ်လောက်ချစ်လဲဆိုတာကို comment လေးမှာလာရောက်ရေးသားနိုင်ပါတယ်နော်။ဒီဗီဒီယိုလေးကိုအစမအဆုံးတိုင်းကျမနဲ့အတူတူလိုက်ပါကြည့်ရှုပေးခဲ့ကြတဲ့ဇပရိသတ်တအူးချင်းစီကိုလည်းကျေးဇူးအထူးတင်ရှိပါတယ်ရှင်။